Canva ဆိုတာ design ဆွဲဖို့ app တစ်ခုတွေမဟုတ်ဘဲနဲ့ AI power နဲ့ရေးတဲ့ကျန်းနေတဲ့ tools တစ်ခုဖြစ်လာပြီဆိုတာသိပြီးကြပြီလားဒီနေ့ဗီဒီယိုကတော့ထွေထွေထူးထူး tutorial ဗီဒီယိုတော့မဟုတ်ဘူး Canva မှာပါတဲ့ AI feature ကပုံထုတ်ရုံဗီဒီယိုထုတ်ရုံသက်မဟုတ်ဘဲနဲ့ကလေးတွေအတွက်သင်ထောက်ကူဖြစ်စေမယ့် tools တွေ games တွေကို Canva ထဲမှာပဲလွယ်တကူဖန်တီးလို့ရတဲ့ use case တွေကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ကိုကကလေးတွေကိုသင်ပေးချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကလေးတွေရဲ့ AI နဲ့ဖန်တီးနိုင်စွမ်းကိုမြင့်တင်ပေးဖို့အတွက်ရိုးရိုးရှင်းရှင်းနဲ့ Canva AI ကိုအသုံးပြုတတ်စေချင်တော့ဒီဗီဒီယိုအဆုံးထိကြည့်သွားလိုက်ပါအရင်ဆုံး Canva AI သုံးဖို့အတွက်ကိုယ့်ရဲ့ Canva အကောင့်ဟာ Canva Pro အကောင့်ဖြစ်ထားဖို့လိုတယ်။တကယ်လို့ကိုယ့်ရဲ့အကောင့်ဟာ Canva Pro အကောင့်ဖြစ်ပြီးသားဆိုရင်တော့အခုလိုမျိုး Canva ထဲကိုဝင်လိုက်တာနဲ့ကျွန်တော်ဝိုင်းပြထားတဲ့နေရာမှာ Canva AI ဆိုပြီးတော့တွေ့ရလိမ့်မယ်။အဲ Canva AI ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့က prompt တစ်ခုချင်းစီရေးပြီးတော့ခိုင်းသွားရုံပါပဲ။ကျွန်တော်တို့အရင်ဆုံး color တွဲဆက်တဲ့ game လေးတစ်ခုကိုကလေးတွေအတွက်ဖန်တီးကြည့်မယ်။ game ရဲ့ mechanic ကတော့ရိုးရိုးရှင်းရှင်းပဲ color နဲ့တိရစ္ဆာန်လေးတွေရှိမယ်။အဲတိရစ္ဆာန်လေးတွေရဲ့ color နဲ့သက်ဆိုင်တဲ့အုတ်ထုပ်လေးတွေကိုသူတိရစ္ဆာန်လေးတွေစီမှာသွားဆောင်ပေးရမယ်ပေါ့နော်။ကျွန်တော်အခုဗီဒီယိုမှာလုပ်ပြသွားတဲ့ project လေးတွေကိုကိုယ်တိုင်လည်းလိုက်လုပ်ကြည့်လို့ရအောင်ကျွန်တော် comment မှာ prompt လေးချပေးထားပါမယ်။ prompt ရေးပြီးရင်တော့ဝိုင်းပြလာတဲ့ button လေးကိုနှိပ်လိုက်ပါ။ပြီးရင်တော့ Canva AI ကနေပြီးတော့အခုဗီဒီယိုထဲမှာမြင်နေရသလိုမျိုးပဲ code တွေကိုသူကိုယ်တိုင်ရေးပေးနေတာကိုတွေ့ရပါလိမ့်မယ်။ဒီနေရာမှာကျွန်တော်ပြောပြချင်တာကဒီ Canva AI ကိုသုံးရုံနဲ့တော့ code တွေကျွမ်းကျင်ပြီး programmer တွေဖြစ်လာမှာတော့မဟုတ်ဘူး။ဒါပေမဲ့အခုလိုမျိုးလေ့ကျင့်နေတဲ့ AI ကိုခိုင်းတဲ့အခါကိုလိုချင်တဲ့အရာတစ်ခုကို prompt အနေနဲ့ပြန်ရေးဖို့အတွက်ဘယ်လိုရေးရမလဲဆိုတာကိုတဖြည်းဖြည်းနဲ့ပိုသိလာပြီးတော့ပုံဖန်တီးနိုင်စေဖို့အတွက်ရည်ရွယ်ပါတယ်။ Canva AI ကနေ code ရေးပေးတာ2မိနစ်ကနေ3မိနစ်လောက်ထိကိုဖန်တီးတဲ့ project ပေါ်မူတည်ပြီးတော့အချိန်ကြာမြင့်တတ်ပါတယ်။ Canva AI မှာတစ်ခုကောင်းတာအခုလိုမျိုး code တွေရေးပြီးတဲ့အခါမှာ preview လည်းတန်းကြည့်လို့ရတယ်။နောက်ပြီးတော့ကို project လိုအပ်တဲ့ရုပ်ပုံတွေ elements တွေကိုလည်း Canva သူ့မှာရှိတဲ့ access တွေကနေပြီးတော့တခါတည်းပေါင်းထည့်ပေးတာမို့လို့ကလေးတွေအတွက်ဆိုလို့ရှိရင်လည်းအခုလိုမျိုး colorful ဖြစ်ပြီးတော့ရုပ်ပုံတွေပါတဲ့ game project လေးတွေကိုအလွယ်တကူဖန်တီးလို့ရနိုင်ပါတယ်။ဒီဗီဒီယိုထဲမှာမြင်နေရတဲ့ game ကပထမဆုံးချိန်ကျွန်တော်ထုတ်လိုက်တဲ့ချိန်မှာတော့တိရစ္ဆာန်အရောင်တွေနဲ့အုတ်ထုပ်အရောင်တွေတူနေပေမဲ့အတူတူစောင်းလို့မရဘူး။အဲ့ဒါနဲ့ပဲကျွန်တော်ပြန်ပြင်ခိုင်းလိုက်တယ်ပေါ့နော်။ဒုတိယကြိမ်ပြင်ပြီးထွက်လာတဲ့အချိန်မှာတော့ကျွန်တော်တို့တိရစ္ဆာန်အယောင်တူအုတ်ထုပ်တူတွေတွဲလို့ရသွားပြီဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုအနေနဲ့ပီဇာဖုတ်တဲ့ game ပုံစံလေးတစ်ခုကျွန်တော်တို့ဖန်တီးကြည့်ကြမယ်ဒီ game မှာဆိုလို့ရှိရင်တော့ပီဇာတစ်ချက်ဖြစ်ဖို့အတွက်လိုအပ်တဲ့ cheese တွေခရမ်းချဉ်သီး sauce တွေထည့်ပြီးတော့ပီဇာချက်လုပ်ရမှာပဲဖြစ်တယ်ကိုလိုမျိုး game ပုံစံမျိုးကြီးစောရမှာတော့မဟုတ်ဘူးတကယ်တော့ကလေးတွေအတွက်ပဲကျွန်တော်တို့ shape တွေ color တွေကိုမှတ်မိဖို့အတွက်လေ့ကျင့်ပေးတဲ့ပုံစံမျိုးပါပဲခုဆိုရင်တော့ပီဇာလုပ်တဲ့ game တွေရလာပြီတစ်ချက်ကြည့်လိုက်ပါဦးနောက်ဆုံးတစ်ခုအနေနဲ့ခွေးလေးကိုအစာကျွေးတဲ့ game တစ်ခုဖန်တီးကြည့်မယ်။ game ကတော့ရိုးရိုးရှင်းရှင်းပဲကျွန်တော်တို့ဒီခွေးလေးတောင်းနေတဲ့အစာကိုမှန်ကန်အောင်ကလေးတွေကကျွေးပေးရမှာဖြစ်ပါတယ်။ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲ။ဒီဗီဒီယိုလေးကိုကြည့်ပြီးတော့အကျိုးဆုံးတစ်ခုရသွားမယ်လို့မျှော်လင့်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာလည်း Canva နဲ့ပတ်သက်တဲ့ tutorial တွေထပ်ပြီးကြည့်ချင်သေးရဆိုလို့ရှိရင် comment မှာ Canva လို့မှတ်ခဲ့ပေးပါဦး။ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်။